Hello, Mila. Cuma sharing sini ni video di depan tu. Cuma punya aku bincang lah. Asyik ni macam tu. Cuma cari kita doang cuma sini ni aja. Alah so. Cuma aku di video ni kau ni cuma bincang. Cuma aku ni apa ni cuma sejauh tak kejuai. Cuma dengan ni masih dia cuma bawa cembur. Kalau dia usah ni dia so. Kalau dia tu pun cuma dia sharing lagi cuma. Cuma jasa ni jauh pun saya ni mesti buat ni. Di depan cuma dia buat jasa dia aja. Cuma mana sah pun dia. การเรียนในช่วงนี้คือจะมองทางเดียวกันเลยแต่ว่าพอจะมองไปดูช่างเลยจะมองอันนี้เป็นจังหวะสุดท้ายที่ช่วยดีคือดูเนี่ยดูดีมากจะมองฟ้าได้เลยจะมองเกาหลีจะมองดูได้ดีจะมองอีกอย่างเราเสนอแนวมาเลยอีกอย่างเช่นเดียวโอเคแต่อีกอย่างเช่นเดียวกันมาจะมองว่าตัวอีกอย่างจะไม่ได้ไม่ใช่อะไรไม่ได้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 ไม่
မှကျွန်တော်ကြုံရတဲ့အကြောင်းအရာလေးတွေမလို့ကျွန်တော်ဖတ်တဲ့စာအုပ်ကလည်းတိုက်ဆိုင်နေတယ်ကျွန်တော်ပြန်ပြီးတော့ share လုပ်ပေးခြင်းဖြစ်တယ်။အဲ့တော့ကျွန်တော်ရဲ့အစီအစဉ်ကိုဆက်ပြီးတော့အကြည့်ပေးပါလို့ကျွန်တော်မြင်လိုက်ခံတယ်။အထူးသဖြင့်ကျွန်တော်ရဲ့ညီငယ်ညီမငယ်ကိုပြောချင်တာပါ။အဲ့တော့ကျွန်တော်တို့အထွေရောက်လာပြီဆိုလို့ရှိရင်ကျွန်တော်အများအားဖြင့်ယောက်ျားလေးရောမိန်းကလေးတွေကိုကျွန်တော်ချစ်တတ်ကြတယ်။ကျွန်တော်လည်းအရင်ချစ်တတ်ပါတယ်။အဲ့တော့ကျွန်တော်တို့ဘောမှာအချစ်ကိုကျွန်တော်ရှည်တန်းပြင်မယ်ဆိုလို့ရှိရင်ကျွန်တော်အချစ်ကိုကျွန်တော်နှလုံးသားနဲ့ပဲယူချင်တယ်ပေါ့နော်ကျွန်တော်ပြီးတော့မှပါဘူးတော့တော့ကိစ္စနဲ့ပဲကျွန်တော်ယူချင်ပြီးတော့ကျွန်တော်ရှည်တန်းပြင်မယ်ဘာမှမဖြစ်ဘူးဆိုတော့ကျွန်တော်တို့တော့လည်းလမ်းကြောင်းလေကျွန်တော်တို့ရှေ့ကိုမရောက်ဘူးပြတ်ပါဘုရားလေကျွန်တော်ငင်းမငယ်ဘူးပြတ်ပါပါကျွန်တော်ရှေ့ကိုမရောက်ဘူးနဲ့ကျွန်တော်ဒီအချစ်မှာပါတဝဲနဲ့လည်းအချစ်လို့ရှိတယ်ဒီကနေ့မှာကိုစဉ်းစားနေရှိပါတယ်အခုလူဘဝရာခဲလာတဲ့လူဘဝကိုရောက်လာတဲ့ဆိုတော့မှကျွန်တော်ဒီအချစ်တခုရဲ့အတွက်မဟုတ်ပါဘူးကျွန်တော်တို့ဒီဘဝမှာမှဤကြည့်နေတဲ့ဒီလူမျိုးတွေမှာတခြားဘာလို့ရှိရလဲအများကြီးရှိပါတယ်အထူးသဖြင့်မိသားစုကိစ္စအေးဘဝကိုမျိုးလူမျိုးနဲ့အောင်မြင်ကြိုးစားဖို့လေကိုနေတဲ့ကြီးရောကိုနေတဲ့မိသားစုအိမ်ကိုရဲ့ရောကိုထီတာကိုနိုင်ငံအကျိုးကိုတဲ့ဟိုဆောင်ရွက်ဖို့လေဆိုတော့ကျွန်တော်တို့ချားအကြောင်းအရာတွေအများကြီးရှိတယ်။အဲ့တော့ဒါရီဘလော့ဘဲနဲ့ဒီပေါ်မှာအခြေကိစ္စတစ်ခုနဲ့ဘဝအောင်ဆုံးချုံသွားခဲ့တယ်။အများကြီးကြားနေရတဲ့တင်းနဲ့လူစုကြီးတရားမှုတွေကိုစေတောင်းနေကြရတယ်။ဒီအကျိုးပဲတရားကိုရှုံးပါတယ်။ဘဝရတာအများရှုံးပါတယ်။အဲ့တော့ဘဝရလာတဲ့ခဏမှာသူရဲ့ချိုးမြှောက်ဘဝကိုအမှုလည်းကြောင်းဘာဖြစ်တဲ့အပိတ်ပဲတားစီဖြစ်နေတဲ့ဒီအချက်ဆိုရရင်ဘုလုံးမားတဲ့အဖြစ်မှတ်နေတယ်ဆိုဆယ်မီဒီယာထားပြီးတော့အရင်ကတိုင်းမနေနေဆွေးလမ်းနေကြတာဒီဗီဒီယိုကနေပြီးတော့ပြောချင်ပါတယ်အဲ့တော့ဆိုချင်တဲ့အကြောင်းကအတိအကျတော့မရောက်သေးပါဘူးပေါ့နော်အဲ့တော့ဒီမှာတိကျပြောမယ်ဆိုလို့ရှိရင်ဘဝကျင်ပေါ်ရှာတဲ့ဆိုတာကလေဗယ်လေးတစ်ခုနဲ့တိုင်းပြမယ်ညီမညီမတို့အားလုံးပဲဟာခုပြောမှန်ကြည့်နေတဲ့ဒီလေးမှာဒီဟာရှစ်တန်းကိုယ်လမ်းဆယ်တန်းဆမ်တင်တစ်ခုခုဖြစ်နေမှာဆိုလို့ရှိရင်ဒီလေးမှာလေးကိုကြောက်နေတဲ့လူတွေကြောက်နေတာရှစ်တန်းကိုယ်လမ်းဆယ်တန်းဘုမောဒီပတ်မှတ်ချက်မှာရှိနေတဲ့ယောက်ျားလေးတို့ဟုတ်ဒီကလေးပဲဖြစ်ပါမှာဒါတော့လောကမှန်ကန်တယ်လို့ကျွန်တော်ဆားတယ်အဲ့တော့ဆက်ပြီးတော့လာပါမယ်ပါဒီလိုမဟုတ်ဘဲနဲ့ဒီဘိုးတို့ကတက္ကသိုလ်မှာပထမနဲ့ဒုတိယနဲ့တတိယနဲ့စသဖြင့်နောက်ဆုံးနဲ့ဒီမှာချစ်ခဲ့တယ်ကြိုက်ခဲ့တယ်ဆိုလို့ရှိရင်လေဒီလေးဒီမှာလေးကိုချစ်တဲ့ကြိုက်တဲ့သူကခြေဝင်းချင်းဒီတန်းဝင်းရဲ့ဒီမှာကတော့ဒီအဲမကလေးဒီလေးဒီမှာလေးကတံမီးလေးဒီမှာလို့ပြောနေတယ်အပေါ်မှာအယောင်စင်းထားတော့အယောင်စင်းရုံဝင်တဲ့ဘောမှာချစ်ခဲ့တယ်ဆိုလို့ရှိရင်လေဒီတန်းဝင်းရဲ့ဒီလိုရအောင်ပါအဲ့တော့အဆင့်ထက်ပြီးတလားဒီလေးဒီမှာလေးကမန်နေဂျာလေးဖြစ်နေလို့ပုံမှန်မှာအတိတ်ကကြီးရင်ကြီးရုံကြီးကြီးမှဖြစ်သွားပြီဆိုရင်ဒီလေးဒီမှာလေးကိုကြိုက်တဲ့သူကညီတို့နဲ့ level တူဘုံဘုံအနည်းငယ်မှရှိတယ်လို့ပြောပါတယ်အဲ့တော့အခုပြောသားတဲ့စကားလုံးလေးကိုပြန်ပြီးတော့ကြည့်မယ်ဆိုရင်ဒီ level ကိုအစတစ်ခုတစ်ခုတစ်ခုချင်းစီတိုင်းမှာဒီလေးကိုမာလေးကိုလက်ရှိရောက်နေတဲ့အချိန်နဲ့အတန်အတန်အောင်ပါရှိပါတယ်။ဒါကြောင့်ရှစ်တန်းပေါ်တဲ့ဘဝမှာပဲကိုယ့်ရဲ့ဘဝအဆုံးမတက်လိုက်ပါနဲ့။အဲ့တော့တက်ဖို့ကြောင့်ကဘဝမှာပဲလေအဆုံးမတက်လိုက်ပါနဲ့။ပုံမှန်အယောင်စီးရေးဆိုတဲ့ဘဝလေးတစ်ခုမှာလည်းအဆုံးမတက်လိုက်ပါနဲ့။ဒီလေးကိုမာလေးကိုဒီထိုင်အောင်ပါ။ဒီလေးကိုမာလေးကိုအားလုံးပါကတိနာမှာတူရဲ့အစောင်းထူးခြားပြောင်းလဲတဲ့ great man great game ဖြစ်တယ်။အားကြောင့်ကိုတော်နဲ့လေးလေးတို့အမေမျိုးတို့ရောက်အောင်ပါစေချင်တယ်။အခုသွားပြီးတော့ကိုအကြီးအကဲပေါ်ပိုင်းတော့
ติจูบายมองป่วยเทียนนะมีแต่ไม้หนีออกอารมณ์ก่อนช่วยเจนยาเราแบบมีการพูดชอบไว้จริงจังก่อนเนาะตอนนี้ยังมีสาวสบายมาเลยเอาไอ้หนุ่มเดียวไปเลยไอ้คู่เดียวเนี่ยพูดยังมีองค์มีลูกชิ้นเลยพวกกูเองเลยเลยไปทุกคู่ยอมรับกันมาเนาะอธิชาสมาเกล้าว่าอธิชาบอกว่ามาแต่ด้วยเมนูที่เชฟสมัครเกล้าที่บ้านเลยเอาไอ้เช่นไอ้เช่นมาไม่ชี้เกล้าเราอย่างมีเดียชี้เลยไอ้เราเป็นยังมาเลยชีวิตผ่านมาแล้วมันก็มาได้ชีวิตได้ชีวิตเรามาอย่างผมพูดเยอะจนเนี่ยไปอย่างผมสู้ๆมาผิดไปได้มีทางจะพูดดีที่เขียนไว้ครับเนี่ยไอ้เราพร้อมเขาพูดอยู่เราเรียนได้ทีมาเรียนด้วยโจทย์ได้เกเรได้ทีมได้เกเรได้เส้นได้ทีมได้เกเรไอ้เราเมื่อเรื่องมาในวันถ้ามาเราเนี่ยเพราะว่าเนี่ยไอ้ชีวิตว่าชีวิตทีนี้มาที่ยามาไอ้ชีวิตว่าก็เพราะว่ามันก็เปล่าไอ้ชีวิตว่าเพราะว่าเรื่องมาชีวิตเพราะว่าจะพูดเรื่องมาชีวิตအစိမ့်ပိုင်းတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်ဒီအစိမ့်ပိုင်းတစ်ခုအတွင်းမှာဘဝတစ်ခုလုံးကိုအဆုံးရှုံးမှတ်ထားလိုက်ပါမယ်လို့ဒီဘဝနဲ့ပြောချင်တယ်။အဲ့တော့ဘဝထဲမှာရှိတဲ့အချက်ဆိုတာအစိမ့်ပိုင်းတစ်ခုဒီလိုမျိုးပဲရှိပါတယ်။အဲ့ဒီမှာတော့အချက်ရှိပါပြီ။အချက်နဲ့ဘဝအကြောင်းရယ်။ဆိုတော့ level တစ်ခုချင်းဒီတိုင်းမှာသူမျက်တန်ရတဲ့အောင်ရှိရဆိုတဲ့အကြောင်းရှိခဲ့ပြီ။အဲ့တော့တစ်ခုထပ်ပြီးတော့ဘဝလက်တွဲပေါ်လွှင့်ချေနေဆိုတဲ့နေရာမှာအဓိကစိတ်ကြက်ပိုင်းဆိုင်ရာလေးအတွေ့အကြုံပိုင်းလေးကိုကျင်တရားရဲ့အများကြီးနဲ့လက်ဆိုင်နေပါလေ။ကိုချစ်တဲ့ဆိုတဲ့အချစ်တစ်ခုရဲ့ကိုပဲရှည်လန်းတင်ပြီးတော့ကိုရဲ့မိသားစုအတိုင်းဝိုင်းကြီးကိုရဲ့အဖေအမေတွေကိုကျင်တဲ့ပိုင်းချင်းတွေကိုမတိချုံယုံပြုပြီးတော့မတိကြောင်ဆောင်ပြီးတော့အချက်နောက်ကိုတပေါက်ပေါက်လည်းမအားကြံပါဘူး။အားကြောင့်လေဆိုတာဒီလိုမှမဖြစ်လို့ရှိရင်ဒီလိုမျိုးမာနေကိုပေါ်လာကအာမင်ဖို့ဆိုတာအထက်မအောင်မြင်တဲ့အမိသားတစ်ခုကိုအောင်အောင်ဆောင်ကြတာပေါ်ကိုပြေကနေညာနေပါလေ။ဒါကြောင့်ကိုရှိတဲ့ကိုရင်ဆယ်တဲ့ဝင်ရှိနေမြန်မာလိုရောတက်လို့တင်နေစေဖြစ်တဲ့မြန်မာလိုအားလုံးကိုဒီလိုခံရနေပြီးတော့အတွေ့အကြုံတစ်ခုနဲ့ share လုပ်ပြတာဖြစ်ပါတယ်။ဒါလေးကအနည်းဆုံးမြန်မာလိုအားလုံးကိုမြန်မာလိုအတွက်အတွေ့အကြုံတစ်ခုရခဲ့တဲ့ဆိုရင်လည်းဒီဒီပိုင်းကိုကိုလိုမျိုးတစ်ဆင့်အားကျွမ်းပါတယ်။အဲ့တော့ initial အစီအစဉ်ကတော့ဘာလို့ဒီလိုကျန်တာလဲဒီမှာငါးကြိမ်တော့လည်းသူစကားလေးကြီး channel နဲ့ဒီလိုမှဖြစ်တဲ့ like and subscribe လုပ်ထားဖို့လိုပါမယ်နော်။အားလုံးချစ်ပြီးမြတ်တယ်ပါတယ်။